အားလုံးမေမင်္ဂလာပါရှင်။ဆရာညီပူလေးဤထက်မြက်တဲ့ဓာသွားပေါ်ကချိုးမြမြပြားရည်ဆက်ဆိုတဲ့ဝိတုရှိလေးကိုဆက်ပြီးဖတ်ပြမှာဖြစ်ပါတယ်။ကျမနဲ့တူနားဆင်ခန်းစားကြည့်ပါရှင်။ထက်မြက်တဲ့ဓာသွားပေါ်ကချိုးမြမြပြားရည်ဆက်အပိုင်ကိုကင်းကမြက်ကန်ဘာယာနတိကန်းချိန်မှာစာရီတွေရောင်းကြဝဲကြတယ်သိတ်လှပြီးအယောင်သွေးတွေစုံမယ်ဘာယာနတိကင်းကမြက်ရီချိုးပွဲဆိုတာအိန္ဒိယလူမျိုးတွေရဲ့အထင်ကရပွဲတော်ကြီးအိန္ဒိယပြည်ရရက်ကလူဦးရေအများကြီးလာပြီးကင်းကမြက်ရီချိုးကြတယ်ဟိန္ဒူတွေရဲ့ပွဲတော်ပဲသိတ်စီတဲ့ပွဲကြီးအဘရာဗစ်ဆိုတဲ့ဟိုတယ်မှာတက်ခိုးတယ်တနေ့ကို15ရူပီပေးရမယ်တဲ့ကျွန်တော်နဘေးကအခန်းမှာအမေရိကန်လူမျိုးလူငယ်တယောက်လဲလာတဲနေတယ်သူနဲ့ကျွန်တော်မိတ်ဆွေဖွဲ့ကြရင်ခင်မင်ရင်းနှီးသွားကြတယ်ဂင်းကမြေကန်းနဘေးမှာကျွန်တော်တို့လမ်းလျှောက်နေကြချိန်မှာလှဲ့လဲပွဲကမစသေးဘူးရောက်မလာကြသေးဘူးတဲတောင်ပြင်မှာစာတူးတွေများကြီးပဲထွေလုံးကက်ကြက်ခဲနေတဲ့သပင်ရှည်ကြီးတွေပိန်လှီပြီးအယိုးပေါ်အရေတင်လောက်ပဲရှိတဲ့စာတူးလဲပါရဲ့အသားရည်ကမဲမဲကြုတ်ကြုတ်စာတူးတွေလည်းရှိတယ်။အရွယ်ဆုံးပုံတရံဆုံးပဲ။ဘဲဘဲလက်မကညာလက်ဖွားကိုထောက်ထားတာ။ဘဲဘဲလက်မရဲ့လက်သေးကညာလက်ဖမိုးရဲ့ဟိုဘက်ကိုလေးလက်မလောက်ဖောက်ထွက်နေတာမျိုးရော။ရေးကက်ရေးရူပီရေးကင်ရေးရူပီဆိုပြီးအော်နေတာ။ပလင်းခွဲတွေတစ်ခွက်တစ်ချက်တစ်ခွက်တစ်ချက်လို့အော်ရောင်းနေတာ။အဲ့ဒီပလင်းခွဲတွေကိုအနာမှာရှိတဲ့စာတူးကိုသွားပေးရင်စားပြစ်လိုက်တာဖနှက်ရိုက်တဲ့တံမိုးတွေကိုပယုတ်စီပလင်းကုန်နဲ့ချိန်ပြီးရောင်းသူကရောင်းနေအဲ့ဒီတံမိုးတွေကိုဝယ်ပြီးစာတူးပေးလိုက်ရင်ကျွမ်းကျွမ်းမြည်အောင်ဝါစားပြစ်လိုက်တာပဲတစ်သားရမ်းမှာဓားရီတန်းစီပြီးစိုက်ထားလိုက်တာနေရောင်ထဲမှာတဖွေးဖွေးနေအဲ့ဒီတစ်သားရမ်းမော်မပြောသေးပြစ်တင်လိုက်ရင်ထက်ချမ်းပြတ်သွားတယ်ခဏနေတော့လူအုပ်ကြီးခြီလာပါလေရောပါဇက်ကလည်းစာတူးပိုင်စာတူးပိုင်နဲ့တံများဟစ်ကျွေးလာကြတယ်။လူအုပ်ရှိမှစာတူးတွေကအရွယ်မျိုးမျိုးအနေအမြင့်အကုံအကိုင်းစုံပဲ။တနေရာလဲရောက်ရောခုနကနေအောင်မှဖွေးလက်နေတဲ့ဓာရီပေါ်စာတူးတယောက်ပြေးတက်ပြီးပြန်ဆင်းသွားတာတစ်ချက်မပြတ်ဘူး။သွေးတစ်စက်မထွက်ဘူး။စာတူးတယောက်ကိုတော့တဲတောင်ပြင်မှာတူးထားတဲ့လူတကိုစာမတက်ရက်တွင်းနဲ့ထည့်ပြီးအပေါ်ကနေတဲရီဖို့ပစ်ခဲ့ကြတယ်။စာတူးကလည်းဒီတိုင်းမတက်ကြီးငြိမ့်နေတာ။နောက်နေမှလာဖို့ကြမှာလေ။ကင်းကမြည်ရဲ့အတိုင်းမကူးမခတ်ပဲငြိမ်ပြီးစုံစင်းသွားတဲ့စာတို့ကခဏခဏမကူးမခတ်ပဲပက်လက်ကြီးဆန်တက်လာတာ။အံပွဲကြီးပဲ။တဲလေးတစ်လုံးမှစာတို့ဖိုးကြီးတယောက်ရှိတယ်။သူခမရအသက်အတော်ကြီးနေရှာပါပြီ။မဲတဲပိန်လှီးနေတာပဲ။ကျွန်တော်နဲ့အမေရိကန်တငယ်ချင်းနှစ်ယောက်သာသူ့ကိုကင်တွယ်ကြည့်ကြတယ်။အသက်ဘလောက်ရှိပြီလဲတွေမေးကြရင်ဘာရီစားတယ်လဲကျွန်တော်တို့သိကျင်ကြတာလေစာရူးကမပြောပါဘူးသူ့အာယုံနဲ့သူနဘေးမှာရှိတဲ့ကလားတယောက်ကိုမေးရတယ်မင်းနေရင်မှာပဲစာရူးကြီးကထိုင်ရက်ကနေမျက်လွှာချသွားတယ်ကြည်ရင်မှာရင်သူတမ်းရှိတော့ဦးသိသွားပြီဟာဒုက္ခပဲငါတို့များအမှုပက်လိမလားဒီတဲတဲ့ဝင်မိတာတော့မှားပါပြီအကုသို့ဝင်တာပဲအမေရိကန်လူငယ်ကအံ့ဩရာကနေမျက်စိမျက်နှာပြန်လာတယ်ကျွန်တော်လဲစာတူးကြီးရဲ့လက်ကဝဲကိုဆန်းနှလုံးကိုနားနဲ့ကပ်ပြီးနားထောင်ခွန်စားမရှိလေတော့လက်ညှိုးကိုကိုယ်ပါစက်ထဲထိုးထဲတရွေးဆိုလာတော့နှာခေါင်းဝတိကြည်ဘာမှမကြရဘာခံစားမှုမှမရဘူးတကယ်ကိုသိသွားရှာပြီစိတ်ကငကိုကလေးကထပြေးချင်နေတာအမေရိကန်နဲ့တယောက်နဲ့တယောက်မေးဆက်ပြောကြပြီးထလက်တော်မယ်လုံးမှာနဘေးရကလားကြီးကမပြန်ကြပါနဲ့ခဏနေပြန်ရှင်လာမှာပါလေကျွန်တော်ဒီလိုပြောရုံနဲ့ယုံရမှာလားမကြောက်အဖိုးကြီးပြန်ရှင်လာတယ်စမ်းသက်ကြည့်တော့အဟုတ်ကိုပြန်ရှင်လာတာကျွန်တော်ထင်တော့ physiology subnormal ဖြစ်အောင်စိတ်နဲ့ထိန်းသွားတာထင်တာပဲပွဲကင်းနေရလူတွေကတဖြည်းဖြည်းများလာပြီကျွန်တော်တို့နှစ်ယောက်လမ်းလျှောက်ပြီးဟိုကြည့်ဒီကြည့်ရှောက်ကြည့်နေကြတော့စာတူးတစ်ယောက်ကလက်ခုပ်တီးပြီး hey nepolis hey nepolis လို့လှမ်းခေါ်တယ်
ကျွန်တော်ကိုခေါ်နေမှမသိသေးဘူး။နဘေးဝင်းကျင်ကိုကြည့်တော့နီပေါ်လူမျိုးနဲ့တူတာဆိုလို့ကျွန်တော်ပဲရှိတာ။ကျွန်တော်ဝတ်စားထားပုံကနီပေါ်လူမျိုးနဲ့လည်းတူနေတာကို။ကဲပါငါ့ကိုခေါ်နေတာပါပဲ။စာရူဘာပြောဘာပြချင်လို့လည်းမသိဘူး။လေးစားသမှုနဲ့သူ့စီသွားကြတော့စာရူကကလားစကားနဲ့ပြောတယ်။ကျွန်တော်တို့နားမလဲတဲ့အခါနဘေးကလူတယောက်ကအင်္ဂလိပ်လိုဘာသာပြန်ပြီးတယ်။မင်းအထဲကပတ်စံ200နဲ့စာရေးတဲ့ဟာ3ခုမရှိတော့ဘူးပြန်ကြည့်ချေတဲ့။ကျွန်တော်တီယိုကဝယ်လာခဲ့တဲ့ပတ်ကားဖောင်တိန်3ချောင်းကိုအင်ဂျင်ရင်ဘတ်မှာတွေ့ထားပြီးအဲ့ဒီအင်ဂျင်ထဲမှာရူပီး200လဲထည့်ထားတာမှန်မယ်။ဟိုတယ်မှာဂရင်မော်တင်ထားခဲ့တာ။ဒီစာရုပ်ကဘလို့သိနေရတာလဲ။ပြီးတော့အဲ့ဒါတွေပျောက်သွားပြီတယ်။အခိုးခံရတာလား။ဟိုတယ်ကရှော့ဖို့တဲ့သူပဲမှားပြီးရှော့ပြစ်လိုက်တာလားအိန္ဒိယရောက်လို့လက်ထဲပါလာတဲ့ပတ်စံကုန်းတော့ပြည်ထောင်စုဘဏ်ကမှားလိုက်တဲ့အတိုင်း State Bank of India ဘဏ်မှာပတ်စံသွားထုတ်တယ်ထုတ်လို့မရဘူးဟာပြဿနာပဲထုတ်ယူသူရဲ့လက်မှတ်နေရာမှာလက်မှတ်ထိုးရတော့ကျွန်တော်လက်မှတ်ကို Capital စလုံးကြီးတွေနဲ့ထိုးပြလိုက်တာမရဘူးဒါနဲ့နောက်တစ်ခါပြန်ပြင်ထိုးတာလည်းမရဘူးလက်မှတ်ချင်းမတူဘူးကြီးပဲအချိန်ချင်းခါခါထိုးတာလည်းမတူဘူးလေးပါရဂူတွေခေါ်ပြီးသူတို့ရှေ့မှာထိုးပြရတဲ့အထိဖြစ်ကုန်ရောနောက်ဆုံးအကြောင်းတစ်ချက်ချက်ညှို့ညွတ်သွားပါလိမ့်မယ်ခိုင်လုံသွားပါလိမ့်မယ်အဲ့ဒီတော့မှငွေတွေထုတ်လို့ရတယ်ကျွန်တော်မန်းလေးမှာမိရထားဆရာဝန်ကြီးဖြစ်တော့လေအထက်ဗမာပြည်မှာရှိကြတဲ့ဝန်ထမ်းတွေရဲ့လစာတွေရောကို့လစာရောဘဏ်မှာထုတ်ဖို့လက်မှတ်ထိုးတဲ့အခါအလားတူပြဿနာမျိုးကြုံရတယ်ကျွန်တော်လက်မှတ်ကတစ်ခါနဲ့တစ်ခါမတူဘူးဘန်ကခဏခဏခေါ်ပြီးလက်မှတ်ပြန်ပြန်ထိုးပေးရတယ်။နောက်တော့ဘန်ရာရှိကကျွန်တော်ကိုစားငွေစရင်းရာရှိတယောက်ကိုလစာငွေတွေထုတ်ယူတဲ့ကိစ္စလွှဲထားပါလာတယ်။ဒါမှအဆင်ပြေမယ်တဲ့။ဘယ်မျိုးရောက်ရောက်ကြုံတွေ့ရတဲ့ပြဿနာကဘန်မှာလက်မှတ်ထိုးရင်တစ်ခါနဲ့တစ်ခါမတူတဲ့ပြဿနာပဲ။ကျွန်တော်ကလည်းလက်မှတ်ကိုနှစ်မျိုးထိုးရတယ်။အင်္ဂလိပ်လိုထိုးတဲ့အခါထိုးမြန်မာလိုထိုးတဲ့အခါထိုးအဲ့ဒီမှာပိုးရှုပ်ကုန်တာ။ပြီးတော့လက်မှတ်ကတစ်ခါနဲ့တစ်ခါမတူဘူးမတူလို့ဘန်ရာရှိကိုအရင်လက်မှတ်ဟောင်းပြပါဆိုတော့မပြနိုင်ဘူးတဲ့မပြနိုင်ရင်ကျွန်တော်လည်းမထိုးနိုင်ဘူးတွေဖြစ်ကုန်ကြရောအရင်ဆက်ဆံဘူးတဲ့ငွေစရင်ဘန်ကအရာရှိကဝင်ပြီးထောက်ခံပြောပြရတယ်ကျွန်တော်အားနေချက်ကလက်ရည်တင်ဆိုးတာမမှန်တာမဟုတ်ဘူးစလုံးပေါင်းတပ်ပုံလဲအမားတွေရေးတဲ့ပေါင်းတတ်တယ်လက်မှတ်တစ်ချက်ရဲ့ရေးပါပုံတွေတိကျသူတွေစရင်ထဲမှာကျွန်တော်နာမည်ထည့်ပြအောင်ထည့်ထားကြပါဗမာပြည်လုံးဆိုင်ရာဆရာဝန်များတပ်ပုံပြိုင်ပွဲကျင်းပရာအမှားဆုံးစီးရင်မှာကျွန်တော်ရွှေတစိမ့်တည်ကြတယ်။ကံကြမ္မာကိုယုံလိုက်ရတော့မလား။တင်မောပေါ်မှာလှိုင်းမှုမှာစိုးရင်ကြတဲ့အထဲမှာအဖေရောမိပါပါကြတယ်။သူတို့ကလှိုင်းမှုခဲ့ဘူးကြတာကိုကျွန်တော်ကတော့ဘာဖြစ်လို့လဲမသိဘူး။လှိုင်းမှုလိမ့်မယ်ထင်ထားတာ။ထင်တယ်လို့ဖြစ်မလာဘူး။တင်မောပေါ်ပထမဆုံးတက်တဲ့လူတယောက်ဘလို့မှဘာမှမဖြစ်တာကိုလုတ်ဖော်ကင်ဘက်တွေကအံ့ဩနေကြတယ်။ဒီပုံစံအတိုင်းဆိုရင်ဒီဆရာဝန်အရက်ကိုတော်တော်တောက်နိုင်မဲ့ဆရာဝန်လို့သူတို့ကောက်ချက်ဆွဲကြတယ်။တင်မောဆရာဝန်ဘဝရဲ့အစဟာအောင်စေရတို့အောင်တေစတို့မှစခဲ့တယ်။ကံယူရန်တွေလည်းတွားရတယ်လို့စင်ကာပူတို့စစ်တကောင်တို့ဘရူနိုင်းတို့ကိုလည်းတွားရတယ်။ဂျပန်စစ်ရော်ကြီးနဲ့ဝယ်ထားတဲ့တင်မောတွေလေ။အဲ့ဒီခေတ်ကဒီလိုပင်လယ်ပြင်သွားတင်မောတစ်စင်းကိုငွေ14သိန်းပေးဝယ်ရတယ်။သူခေသူငွေတန်ဖိုးနဲ့ထိုက်တန်တဲ့တင်မောတွေပါပဲတင်မောပေါ်ခရီးတယ်200တင်လို့ရတယ်လိုအပ်ရင်ခွဲစိတ်ဖို့ခွဲစိတ်ခံလဲပါတယ်စင်ကာပူရောက်ခိုက်ကမ်းမော်တက်ပြီးဈေးကူလိုက်သေးတယ်ရတရက်နှစ်ပတ်လောက်နားနေတော့ဈေးကူတာပါသူတို့နိုင်ငံကကျွန်တော်တို့ MBBS ကိုလိုလိုလားလားလက်ခံပြီးကုသခွင့်ပေးတာစင်ကာပူမှာနာမည်တစ်လုံးနဲ့နေတဲ့ဒေါက်တာလျှောင်းရဲ့လက်ထောက်ဆရာဝန်လေသူ့ရဲ့လက်ထောက်ဆိုတော့ပညာလဲတူငွေလဲရခဲ့တယ်အတွေ့အကြုံတွေရစေခြင်းလို့ဒေါက်တာလျှောင်းကခေါ်လို့စင်ကာပူရောက်ခိုင်သူ့စီဝင်ပြီးကူညီလုပ်ကိုင်ပေးတာအောင်စရာတင်မောပေါ်မှာတာဝန်ယူနေတဲ့ဆရာဝန်ကဒေါက်တာချာကရာပါတီတဲ့သူ့မှာသူ့စာတီအိန္ဒိယကိုမပြောင်းရင်မဖြစ်တဲ့ကိစ္စပေါ်နေတယ်သူ့ဖခင်ကြီးဒေလီမြို့မှာလေချောင်းခွဲစိတ်ဖို့အရေးကြုံနေရတယ်သူ့ဒေလီကိုခေတ္တပြောင်းဖို့တင်မောအေဂျင်စီရှောက်လွှာတင်တော့တင်မောအာနာပိုင်ရဲ့စီမင်းကခရီးတယ်200ပါတဲ့တင်မောမှာတင်မောဆရာဝန်မပါရင်ကန်းကထွက်ခွာခွင့်မပေးဘူးကျွန်တော်ကလည်းစင်ကာပူပြန်မော်လမြိုင်ရောက်နေတာကျွန်တော်အောင်တေစတင်မောမော်လမြိုင်ကနေနောက်တစ်နေ့ရေးမြို့သွားပြီးရန်ကုန်ရောက်မှာရန်ကုန်ကိုအမြန်ရောက်ချင်နေတဲ့
ဒေါက်တာချက်ကရာပါတီအကျိုးအကြောင်းလာရှင်းပြတယ်။သူ့ဖခင်ရဲ့ကျန်းမာရေးအခြေအနေကြောင့်သူသွားရမယ့်ခီးစဉ်ကိုခြုံပြီးဒေးလီကိုအမြန်ရောက်ချင်ကြောင်းလာပြောတာပါ။သူ့အေဂျင်စီကိုကျွန်တော်နဲ့တင်မောခြင်းလဲဖို့အကူအညီတောင်းထားကြောင်းလာပြောတယ်။ဒေါက်တာချက်ကရာပါတီရဲ့အောင်စရာကစင်ဝိုးသွားမှလေ။တင်မောပေါ်မှာပဲကျွန်တော်နဲ့ဆိုင်တဲ့ကျေးနန်းတစားဝင်လာတယ်။ကျွန်တော်ကိုအောင်စရာတို့ပြောင်းရွှေ့တာဝန်ထမ်းစေပြီးစိတ်ကမ်းမှာကိုပစ္စည်းကိုယူပြီးတင်မောခြင်းလဲကြတယ်။ကျွန်တော်ကအောင်စရာနဲ့စင်ကာပူဘရူနိုင်းဘတ်ဆက်ရမယ်။ဒေါက်တာချကရာပါတီကတော့မော်လမြိုင်ကနေရေးမြို့ကိုဆက်ပြီးရန်ကုန်ကိုပြန်မယ်။အောင်စရာတင်မောပေါ်မှာကျွန်တော်နဲ့ရင်းနှီးကြွဝင်နေတဲ့တောက်ဖော်စားဘတ်ဂျပန်အင်ဂျင်နီယာကအော်တူကက်ဆန်နဲ့ရန်ကုန်အင်ကိုလည်းဒီဂျပန်ဝင်ထွက်စားတောင်းနေကြဂျပန်။ဥပိ္ပဇာရလန်းကသူမော်လမြိုင်မြို့ရဲကလဲပက်ပြီးပြန်လာတော့ကျွန်တော်အခန်းဆိုပြေးဝင်သွားတော့ဒေါက်တာချက်ကရာပါတီကိုပတ်ပင်းတွေ့တော့တာသူလဲအံ့အားတင်ပြီးတိမ့်လိုင်ရောတိမ့်လိုင်ရောလို့မေးတော့တာပဲအောင်စရာကိုပြောင်းရွှေ့အမှုထမ်းရတယ်လဲကြာရောမော်တော်ဘုတ်ချပြီးကျွန်တော်ကိုလာခေါ်တယ်အင်ဂျင်နီယာအော်တူကက်ဆန်ကမင်းဘာဖြစ်လို့တင်မောခြင်းချိန်လိုက်တာလဲကွာလို့တန်ရုံးစင်နဲ့မေးရှာတယ်ကျွန်တော်ကလည်းမိဘရှိသူဖြစ်ပြီးကိုချင်းစာစိမ့်နဲ့လဲပေးလိုက်တာဖြစ်တဲ့အကြောင်းပြောပြလိုက်တော့သူကငါတို့တငယ်ချင်းနှစ်ယောက်တယောက်နဲ့တယောက်ဘယ်တော့မှပြန်ဆောင်ကြမယ်မသိနိုင်ဘူးလာကွာမော်လမြိုင်မြို့ထဲသွားပြီးဝီစကီနည်းနည်းတောက်ရအောင်နဲ့ကျွန်တော်ကခေါ်ရင်အော်တူကက်ဆန်ဘယ်တော့မှညင်းလေးမရှိတလို့သူခေါ်ရင်ကျွန်တော်ကလည်းလာသွားဆိုတငယ်ချင်းအခုလားဆိုတဲ့ဆက်ဆံရေးမျိုးကျွန်တော်တို့နှစ်ယောက်မော်တော်ဘုတ်တစ်စင်းနဲ့မော်လမြိုင်ကန်းကိုကတ်ခဲကြတယ်တောက်နေကြဆိုင်ဆိုတော့ဆိုင်ရှင်တယောက်ကထူပြီးမှားနေစရာမလိုဘူးဝီစကီပလင်းဆိုဒါရေခဲလာချတာပဲအမီးတော့အော်တူကက်ဆန်စိတ်ကြိုက်မှားတယ်တိတ်မြများဆဆမမှားကြပါဘူးအမီးစားချင်လို့လာကြတာမှမဟုတ်ပဲတစ်ခွက်လောက်လဲဝင်ရောအင်ဂျင်နီယာကဒေါက်တာချက်ကရာပါတီအိန္ဒိယကပြန်လာရင်အောင်စရာတင်မောကိုပြန်ပြောင်းခဲ့ဖို့ပြောတော့ကျွန်တော်စိတ်မကောင်းဖြစ်ပြီးခေါင်းညှိမိတယ်ဒီအင်ဂျင်နီယာနဲ့ကျွန်တော်ရဲ့ခင်မင်မှုတွေပြန်မြင်ရောင်းနေလူပဲလူတည်းတင်မောအရာရှိတွေကျွန်တော်တို့စင်ကာပူရောက်လို့လစာထုတ်ရင်စင်ကာပူဒေါ်လာရတယ်အိန္ဒိယရောက်ခိုင်လစာထုတ်ချင်ရင်ရူပီငွေရတယ်အော်တူကက်ဆန်ကလည်းကျွန်တော်လိုပဲငသုံးငဖြုံးကို့မှာ300ရာပတ်စံပြက်နေရင်ရုံကျုံမှာ6လစာကျူထုတ်ပြီးသုံးကြတဲ့နေရောင်သူကဂျပန်တထေးသားအင်ဂျင်နီယာတမိပေါက်တယောက်ထွန်းဆိုတဲ့သားမျိုးမိဘကကမ်းပေါ်ကုန်းပေါ်မှာနေရင်ထိမနိုင်လွန်လို့ပင်လေပြင်းလှုပ်လိုက်ရတဲ့ဆိုတဲ့သားမျိုးနှစ်ဖက်ဆွေမျိုးမိဘတွေစလံပေးရတဲ့သားအော်တူကက်ဆန်ရဲ့လေဘင်းမှာဆွဲထားတဲ့လော့ကက်သေးလေးတစ်ခုရှိတယ်။အဲ့ဒီလော့ကက်သေးထဲမှာသူ့အဖေနဲ့အမေရဲ့ဓာတ်ပုံလေးထည့်ထားတယ်။ပေပေတေတေနေပေမဲ့အဖေအမေကိုတော့ချစ်တတ်ပေသေးတကောလို့တွေးမိတယ်။ကျွန်တော်တောင်သူ့လိုဆွဲထားခြင်းစိတ်တစ်ခါတလေပေါ်မိတယ်။အော်တူကက်ဆန်အရင်ကရေနံသင်းမောတွေပေါ်မှာလိုက်ခဲ့ဘူးတယ်။နောက်မှဗမာပြည်ပြောင်းလာတာသူကိုသူပေတေတဲ့နေရာသုံးနဲ့ဖြုံးတဲ့နေရာမှာနှစ်ယောက်မရှိဘူးထင်နေတဲ့ဂျပန်ကျွန်တော်နဲ့တွေ့တော့သူဖြုံသွားတယ်အားလည်းရှိသွားတယ်ချိတ်ချိတ်ချင်းချိတ်မိသွားတယ်ငထမ်းရွက်နှစ်ကောင်ဖြစ်သွားချပါလေရောစင်ကာပူရောက်လို့လေချင်းပက်ချင်ရင်အဖေတို့မိတ်ဆွေကြာသတိအော်ဘွန်ဟော့စီဖုန်းဆက်ရင်မာစီဒီရောက်လာတော့တာဂျာပန်ပြုတ်စီကြာသတိအော်ဘွန်ဟော့မိသားစုနဲ့ကျွန်တော်တို့နဲ့ဟိုးရှိကလေးကခင်ကြတာကိုကြာတထေးနဲ့မာစီဒီနဲ့ကျွန်တော်တို့နှစ်ယောက်ရှောက်လေကြတာပဲစင်ကာပူမှာ Happy War New War Great Cavalry ဆိုတဲ့နေရာတွေဟာလူတွေပျော်ရအောင်ဖန်တီးထားတဲ့ပျော်စရာနေရာတွေပေါ့လူတွေရဲ့အိတ်ထဲကပတ်စံကိုတရားသဖြင့်နေမျိုးမျိုးနဲ့ဆွဲဆောင်ယူနေတဲ့နေရာတွေစင်ကာပူမှာဒီလိုနေရာတွေများကြီးကျွန်တော်တို့အဲ့ဒီလိုပျော်မယ်ပါမယ်ဆိုရင် uniform မွေးကြဘူး uniform နဲ့ဝင်ခွင့်လည်းမရှိဘူး uniform ဝတ်လာရင်စိတ်ကမ်းမှာကလေးလူကြီးအားလုံးကပေါ်ပေါ်ရွေရွေနှုတ်ဆက်ကြဆက်ဆံကြရတယ်။ဟိုက good morning ဒီက how do you do နဲ့နှုတ်ဆက်ကြလိရှိတယ်။တင်မောသာတင်မောအရာရှိကိုစင်ကာပူတွေကမစော်ကားကြဘူး။လက်ဖျားနဲ့မထီဘူး။မျက်နှာချိုးတွေးကြတယ်။ဘာလို့လဲဆိုတော့စင်ကာပူကပင်လယ်ကူးတင်မောတွေပေါ်အများကြီးမိတီနေကြရတယ်လေ။ကျွန်တော်တို့ကုန်းမော်တက်ရင်ဆေးပြင်းလိပ်၃လိပ်ယူခွင့်ရှိတယ်။တစ်လိပ်ကိုတောက်၊နှစ်လိပ်ကိုတင်ထား။မြမဆေးပြင်းလေးကပြိုတိုင်းကြိုက်တဲ့နှင်းစီကိုင်းလိုပဲမျက်နှာပွင့်နေသူ့နေရာနဲ့သူပေါက်ရောက်တယ်ပေးလို့ကမ်းလို့လှတယ်ဒါပေမဲ့လောဘတက်ပြီးဆေးပြင်းလေး၃လိပ်ထပ်ပို့ပြီးယူဆောင်ခွင့်မရှိဘူးအေးယူတယ်
အော်ဒူကဆန်နဲ့နှစ်ယောက်ဂရိတ်ကယ်ဘာရီသွားပြီးမိမတွေနဲ့တွဲကားကြမယ်လို့အကတင်ကြတယ်။အကတင်တာရင်ဒေါ်လာ50စီပေးရတယ်။ဒေါ်လာ50ပေးမှုမလဲ။ဗမာတထေးသားနဲ့ဂျပန်တထေးသားတွေပဲ။ကောင်မလေးတွေနဲ့တွဲကားရဖို့ရည်ကြီးတယ်။တချင်းဖွင့်ပြီးလက်ဘလို့ကိုင်းခါးဖယ်ကဲသူဖတ်ခြေတော့ဒီလိုလှမ်းဆိုပြီးတင်ပေးတာ။အကတင်တဲ့ဆရာမကကိုလုံးတောင်းတောင်းရုပ်ချောချောထောင်းထောင်းမောင်းမောင်းသူကိုမြင်ပြီးသူနဲ့တွဲတင်ရရင်တန်တယ်စိတ်လို့ရှားစရာကောင်းတဲ့ဆီယမပုံစံပြီးဒါပေမဲ့မိနစ်ပိုင်းမယ်နောက်တော့သူ့ခြံပေါက်တပည့်မလေးတွေနဲ့တွဲတင်ရတာဆီယမကအနာကနေကြည်တင်ပေးပြင်ပေးတာဒီဆီယမကဒီလုတ်ပဲလှုပ်ရှားတာတယ်ကျွန်တော်တို့လိုငမိုက်သားတွေကအများသားကလားအတင်ပြကလည်းကောင်းကျွန်တော်တို့ကလည်းတက်ချင်တော့တနားကြီးလောက်နဲ့တက်လာခဲ့ကြတယ်ဟုတ်လေသလားတော့မသိဘူးကျွန်တော်တို့လိုအကအတက်မြန်တဲ့သူမတွေ့ဘူးလေ။မြင်မြန်တက်သွားလေသူတို့အပင်မန်းတတလေးဆိုတဲ့အလုံးမျိုးမဟုတ်လား။ကာပွဲရင်ရောက်တော့ကာပွဲခမ်းမကြီးတွေထဲမှာတွီးရန်တွီးရန်တွဲကနေလိုက်ကြတာအားကြစရာကြီး။တချို့တွဲတွေကကိုကိုပိုင်တွဲတွေဇနီးမောင်နှံတွေတချို့တွဲတွေကချစ်သူကြီးစားတွေဒီမှာချင်းဆိုပြီးကကြတာကျင်ကျင်နာနာကြည်ကြည်နူးနူးတွေအားမကြပဲခံနိုင်ရောလားစိတ်ထဲမှာရိုးတိုးရွာတာဖြစ်လာတာပေါ့ဒီလိုရတာမျိုးခံစားချင်နေကြတာလေစိတ်ကိုပို့ပြီးရိုးတိုးရွာတာဖြစ်စေတာတော့တီဝိုင်းကတေးသွားကိုခတ်သွက်သွက်လေးပြောင်းလဲတဲ့အခါစီးချက်နဲ့အတူလှုပ်ကြကကြရမ်းကြရတာလေကာပွဲယုံကလာကားဖို့ဖိတ်ပါလေရောတနာရီကို73ဒေါ်လာပေးရမယ်တဲ့ကကြင်လို့မှဒေါ်လာ50စီးပေးပြီးတင်ထားကြတာလာမေးတော့ okay ကမယ်ပေါ့ဂျပန်အင်ဂျင်နီယာကိုတော့မေးစရာမလိုဘူးသူမျက်နာကြီးကြည်တာနဲ့ကိုပဲကကျင်နေတယ်ဆိုတာအသိသာကြီးမှားစားထားတဲ့စားစရာတွေခိတ္တဘေးဖယ်ထားပြီးဝင်ကကြရောကကြည်တဲ့မာလေးတွေကလည်းကကျင်အောင်ဆွဲဆောင်တတ်တယ်ကျွန်တော်တို့မှားစားတာတွေလည်းသူတို့နှိုက်စားကြတယ်သူတို့အတွက်သူတို့စားတော့တမျှကျွန်တော်တို့ကတကားခံရတာအရွယ်ကောင်းနေမဟုတ်လားကလိုက်ကြတာမနဲ့မိုးကိုလင်းရောမိုးလင်းလို့ကုန်ကြငွေရှင်တော့ဒေါ်လာ9000နဲ့ကျွန်တော်တို့နှစ်ယောက်ပေါင်းတဲ့ပတ်စံဘလို့လုတ်ပြီး9000ပါမလဲဒီတော့ကာပွဲရုံပိုင်ရှင်ကိုတင်မောအင်ဂျင်နီယာနဲ့တင်မောဆရာဝန်ဘသူတွေပါအောင်တေဇတင်မောကပါအခုဒီ၍ဒီမျှယူထားပါပတ်စံပြန်ယူချေဦးမယ်ဆိုပြီးငွေ1000ကျော်ပေးခဲ့ပြီးပတ်စံအရှာထွက်ခဲ့ကြတယ်မာလီသည်နှစ်ဦးလမ်းမှာတွေ့တဲ့တက္ကစီတစ်စင်းငှားပြီးနီချီမင်ကုမ္ပဏီကိုမောင်းလို့ပြောလိုက်တယ်ကုမ္ပဏီကိုရောက်အောင်အတော်သွားရတာကလားတက္ကစီကရှင်းစရာမရှိလို့ခိတ္တအဆောင်ခိုင်းထားရတယ်။အဲဂျိုတွေကိုကုမ္ပဏီရဲ့မန်နေဂျင်းဒါရိုက်တာနဲ့တွေ့ကျင်တယ်လို့အော်တူကဆန်ကပြောလိုက်တယ်။ဒီဂျပန်တငယ်ချင်းဥဝိဇာရအိမ်မှာဝင်ထွက်စားတောက်နေပေမဲ့သူ့အကြောင်းမဆက်စုမိဘူး။အနောက်တိုင်းဝတ်စုံကိုတသက်ရရဝတ်ထားတဲ့မန်နေဂျင်းဒါရိုက်တာထွက်လာတယ်။စပင်ကိုနောက်လှန်ပြီးပြိနေအောင်ဖိထားတဲ့သူ။မန်နေဂျင်းဒါရိုက်တာကိုအော်တူကဆန်ကစင်ကာပူဒေါ်လာ9000လိုချင်တဲ့အကြောင်းမပြောခင်သူကိုယ်သူမိတ်ဆက်တယ်ပြီးမှဒေါ်လာ9000လိုချင်တဲ့အကြောင်းပြောတော့မန်နေဂျင်းဒါရိုက်တာကသူ့ကိုတိမှမသိပဲတူတူခါခါညင်းတာပေါ့လိုချင်တဲ့ငွေကလည်းနှဲမှမနှဲပဲကိုနောက်တော့မှသူ့လက်ဘဲမှာဆွဲထားတဲ့ဆွဲကြိုးကိုဖြုတ်ပြီးဆွဲကြိုးနဲ့တွဲထားတဲ့လော့ကက်သီးကိုဖွင့်ပြတယ်အဲ့ဒီလော့ကက်သီးထဲမှာအော်တူကဆန်ရဲ့အဖေနဲ့အမေဓာတ်ပုံပါတာကိုပြတယ်အဲ့ဒီဓာတ်ပုံကိုလည်းမြင်ရောမန်နေဂျင်းဒါရိုက်တာရဲ့မျက်နှာကရုပ်ချီးဝင်းထိန်သွားပြီးစကားသံတွေစူစူညံ့ညံ့ထွက်လာပါလေရောမိခင်တစ်တာကိုဖွင့်ရင်ဒေါ်လာ9000တော်ပြီလားလို့မေးတယ်အော်တူကဆန်ကတတောင်းယူပြီးပြန်ချလာတယ်လက်မှတ်တောင်တစ်ချမ်းမှထိုးစရာမလိုဘူးကာပွဲယုံကိုသွားပြီးကြံနဲ့အကျွေး9000ကျော်ဆက်ပြစ်လိုက်တယ်ကျွန်တော်ဒေါက်တာလျောင်းစီမှာဝင်ပြီးအလုပ်လုပ်ရင်းအပိုဝင်ငွေရအောင်အတွေ့အကြုံရအောင်လုပ်နေတော့တညက်နေအော်တူကဆန်စေကန်းကိုပေါက်ချလာတယ်အော်တူကဆန်ကသူ့နောက်လိုက်ခဲဆိုတာနဲ့လိုက်သွားလိုက်တာကန်းသားနဲ့တိတ်မွေးတဲ့နေရာမှာရှိတဲ့ခြံဝန်းကျဲကြီးတစ်ချံကိုရောက်သွားကြတယ်။ဆယ်ရေကလောက်များရှိလေမလားမသိဘူး။ခြံရဲ့လယ်မှာခန်းနာတဲ့အဆောက်အုံကြီးတစ်လုံးရှိတယ်။ခြံထဲမှာစာထိုင်ဖက်နေတဲ့ဘိုမာကြီးတယောက်တွန်းလဲတစ်ခုပေါ်မှာတွေ့ရတယ်။ဂျပန်ကဘိုမာကြီးစီသွားပြီးကျွန်တော်တို့ကိုတစ်ခုခုခိုင်းမှလို့အလုပ်သွားတောင်းတယ်။တွန်းလဲပေါ်မှာစိန်ခန်ရင်စာဖက်နေတဲ့ဘိုမာကြီးကမျက်မှန်အသာမကြည့်ပြီးသူ့ခြံထဲမှာတိရွက်ကြွေးတွေကောက်ခိုင်းနေသူတပည့်တယောက်ကကျွန်တော်တို့ကို
တန်ချွန်စူးတက်ထားတဲ့ဒုတ်တချောင်းနဲ့အိတ်တလုံးစီပြီးတယ်။တရွက်၆တွေလျှောက်ကောက်အိတ်ထဲထက်အိတ်ပြေသွားရင်မီးရှို့မဲ့တန်ပိုးရဲသွားထဲရတယ်။ဒီပြင်ကလားလုတ်သမားတွေလည်းရေလောင်းသူလောင်းမြေဆွသူဆွတစ်ပင်ဖြတ်တဲ့ကကြေးနဲ့ခြံစည်းရိုးညှိသူညီဘိုးမကြီးကစာဖက်ရာကနေကျွန်တော်တို့လုတ်ကိုဖိဖိစီစီလုတ်ရဲလားလို့တစ်ချက်တစ်ချက်လှမ်းကဲခတ်တယ်။တရွက်ကျွေးတဲ့ရာသီဆိုတော့ရှေကကောက်နောက်ကကျွေးထက်ကောက်ထက်ကျွေးခြံဝင်းကလည်းကျဲဆိုတော့ဒီလုတ်ကတိတ်မချောင်းလှဘူးခဏနေတော့ကျွန်တော်ကမြက်ခင်းမြင်ကိုရေဖြန်းရပြီးအော်တုကဆန်ကကြာကန်တဲ့ဘေးကရေညှိတွေချေရတိုက်ရတယ်သူ့လုတ်သမားတွေနားတော့ကျွန်တော်တို့လည်းနားရတယ်သူ့ကလားလုတ်သမားတွေနေတူပါမုတ်သုံးချက်ဆက်လက်ကျုပ်ပြုတ်ခင်းကျင်သေးနဲ့နေလေစာလွှေးချရတယ်လीနေလေစာစားပြီးခဏနားပြီးတော့ရေမိုးချိုလဝါကထုတ်ပြီးပြန်လာခဲ့ကြတယ်။နောက်တနေ့ကျတော့သူကအဲ့ဒီမင်းမိဘူးကြာယူနီဖောင်းကော့နေအောင်ဝတ်ခဲ့ကွာတဲ့။အာသင့်နေတဲ့ကျွန်တော်ကဘာလို့ဖို့တော့ကိုရွှေဂျပန်ရမေးမနေနဲ့ကွာဝတ်မှသာဝတ်ခဲ့စမ်းပါ။သူ့ရဲ့ယူနီဖောင်းကလည်းကော့နေတာပဲ။ကော်လာတွေလက်ဖက်တွေကြွေအောင်တောက်လို့နှစ်ယောက်ထွက်လာကြတာ။သူကရှေ့ကတလန်းတာတာဦးဆောင်နေအော်ဒုကဆန်ကမနေ့ကမာလီလောက်ခဲ့ကြတဲ့ဘိုးမကြီးခြံကိုခြစ်တက်နေတာကိုခြံဝါကဒရဝံကိုမင်းတို့တထေးမကြီးနဲ့တွေ့ကျင်တယ်လို့ပြောတော့ခနာဆောင်မဆိုပြီးခွင့်သွားတောင်းတယ်။တင်မောအင်ဂျင်နီယာနဲ့တင်မောဆရာဝန်တို့ကတွေ့ကျင်လို့ပါလို့တွားပြောရတာကိုဘိုးမကြီးကသူ့ဧကန်းကျဲကြီးတဲ့ခေါ်အသွင်းခိုင်းလိုက်တယ်။စာအုပ်တွေထက်ပုံတွေအမှတ်တရပစ္စည်းတွေနဲ့လှဆင်ထားတဲ့တည့်ရတဲ့ဧကန်းတစ်ခုပဲ။သူ့ရဲ့ကြွယ်ဝမှုပညာလိုက်စားမှုကိုဒီဧကန်းကလှည့်ဟပြနေတယ်လို့ပဲဘိုးမကြီးကကျွန်တော်တို့ကိုတခါမှမတွေ့ဘူးတဲ့ဧစိမ့်တွေလို့မျက်မှောင်ကြုတ်ကြည့်နေတယ်ကျွန်တော်တို့ကိုမှတ်မိလားဘိုးမကြီးကဇဝေဇဝါဖြစ်နေပုံပဲပြီးတော့ခေါင်းယမ်းပြီးမမှတ်မိဘူးလို့ဖြေတယ်မနေ့ကနေ့လယ်စာတနက်အတွက်မာလီလာလောက်ကြတဲ့သူတွေလေဟေးလူရှုပ်တွေပဲဘာလို့ဒီလိုလုပ်ရတာလဲကျွန်တော်တို့ပခုံးထက်ကအစင်တန်းပြတဲ့တင်ငေတရီကိုကြည့်ပြီးသူ့မှာခဏတော့အနေရထိုင်ရခတ်သွားတယ်။နောက်တော့လဲခင်မင်သွားပြီးအစားကောင်းအတော့ကောင်းတွေချကျွေးပါလေရော။ဒီလိုမလုပ်ကောင်းဘူး။မင်းတို့ကိုတာမန်လူတွေမှတ်လို့တစ်ရွက်အောက်ခိုင်းတာပါ။ဒီစကားမျိုး၃-၄ချိန်ထက်မနည်းပြောလှော်လိုက်တယ်။မမေ့နိုင်တဲ့ဂျွန်6ရဲ့အတွေ့အကြုံ။အဲ့ဒီနေ့ကစားတောက်ဆန်ရှင်ကဘလို့စေရနာပေါက်တယ်မသိဘူး။ဘဲခင်တချမ်းလက်ဆောင်ချပေးတယ်။ကျွန်တော်တို့နှစ်ယောက်နှစ်ပတ်စီလောက်ချပြီးမှဘဲခင်လာချတော့အက်ဒဝေးရေအော်တူကက်ဆန်ရေဘယ်နဲ့လဲတငယ်ချင်းဆိုတော့မျက်စပြင်းနည်းမျိုးပြစ်ပြီးနောက်ထပ်တစ်ပတ်စီလောက်ထပ်ချသေးတယ်။အဲ့ဒီမှာမူးမူးနဲ့ကျွန်တော်ပါဇက်ကအားချောင်မိတယ်။အောင်စရနဲ့အောင်တေစတင်မောညီကိုမော်လမြိုင်မှာလာဆုံနေကြတယ်။ဒီလိုစုံစည်းခဲ့တယ်။မနှက်ဖြန်ဆိုရင်အောင်စရကစင်ကာပူဘက်ထွက်ပြီးအောင်တေစားကရေးမျိုးဘက်သွားမှတငယ်ချင်းအေးကွာမင်းပြောမှသတိထားမိတယ်ဒီလိုစုံစည်းခဲ့တယ်ကွာစုံနှုံးစုံကိုက် farewell to deal ဆိုတဲ့ညီကိုတင်းမောတစည်းနဲ့တစည်းဂုံပြူနှုတ်ဆက်ပွဲလုပ်ရအောင်အေးကောင်းတာပဲအဲ့တော့မင်းစစ်ကူကောင်းတယ်လို့အော်ဒုကဆန်ကဘဲခင်မြုံရင်ကျွန်တော်ကိုလက်ဆွဲနှုတ်ဆက်တယ်ပြီးတော့ဖန်ခွက်နှစ်ခွက်ကိုကင်ပြပြီးသူကကျွန်တော်စိတ်ကူကောင်းအတွက်ဂုံပြူတယ်အဲ့ဒီမှာလက်လွန်ပြီးသူ့ဖန်ကွက်နှစ်ခန်းနဲ့ပဲ့သွားတယ်။ဇပွဲတို့ကလေးကိုခေါ်ပြီးဖန်ကွက်အသက်လဲခံရတယ်။တင်မောဝါကိုပြန်ရောက်တော့အော်တိုကဆန်ကပဲတင်မောနှစ်စင်းလုံးကကပတိန်တွေကိုဒီချန်ပေးပြီးမနှက်ဖြန်ညက်နေတင်မောနှစ်စီးထွက်ကြလို့ခွဲခွာကန်နေရင်ဒီလိုဖဲဝဲလုပ်ပြီးတင်မောချင်းဂုံပြုတ်နှုတ်ဆက်ကြမယ်လို့ပြင်ဆင်ကြတယ်။နေ့လေနှစ်နာရီလောက်ခရဲကပြင်ဆင်ကြရတယ်။အောင်တေစနဲ့အောင်စေရတို့အလံတွေတင်ကြအလံတွေလွှင့်ကြနဲ့အလုတ်တွေများနေကြပုံကိုမော်လမြိုင်မြို့လူတို့ကဘယ်ကနေဘလို့သတင်းရကြတယ်မသိဘူးလူသတင်းလူချင်းဆောင်လိုက်ကြတာကန္နာမှာပြည်သက်တွေတဖြည်းဖြည်းများလာကြတယ်သူတို့မမြင်ဘူးမကြုံဘူးကြဘူးလေညနေ3နာရီထိုးတော့လေကလေးကတဖြူဖြူနဲ့ရာသီဥတုတသားရရရှိတယ်တင်ထားတဲ့အလံတွေကလည်းလေထဲမှာတဖြက်ဖြက်နဲ့ကျိုးတွေနဲ့တည်ထားတဲ့ရောင်စုံအလံငယ်တွေကလည်းလေတိုက်တိုင်းလွင့်လို့ဆွင့်လို့တင်မောရီရဲ့ဘီတချက်စီမှာလဲစက်ကိုရောင်စုံလိပ်တွေဖြေချထားလိုက်တာတင်မောညီကိုလှကျင်လိုက်လားခန်းနာကျင်တိုင်းခန်းနာနေတယ်ခရီးသည်တွေကိုလိုက်ပို့ကြသူတွေနဲ့ပရိသတ်ကတဖြည်းဖြည်းပို့စီလာနေပြီတင်မောသားတွေရောအရာရှိတွေပါပ
ဖြူစင်ကော့လန်းနေတဲ့ယူနီဖောင်းတွေထုတ်ဝစ်ကြပီကက်အုပ်ထုပ်တွေစောင်းကြရတယ်။တင်မော့လရဲမှာယာရုစင်တန်းအနေမြင့်တန်းစီပြီးချိန်မှာနိုင်ရီကြီးတော့၃နိုင်တီတီအောင်စရာတင်မော့ကပ္ပတန်ကအင်္ဂလိပ်ဘာသာနဲ့အမိန့်ပေးတယ်။တင်မော့စီခီးတဲ့များနဲ့မော်လမြိုင်မြို့လူလူအားလုံးကိုအလေးပြုတင်မော့၂၀ကတင်မော့ဝန်ထမ်းတွေမြိုင်သူအလေးပြုကြတယ်ဒီမြင်ကွင်းကိုအောက်ကပြိသက်တော့ဘလို့ခံစားရတယ်မသိဘူးကျွန်တော်တော့စိတ်ထဲမှာတိတ်ငနေဖြစ်သွားတယ်ပီတီလို့ထင်တာပဲကင်မောမတက်တက်ဘူးဝမ်းသာတယ်လို့လို့ခြေနဲ့တယ်လို့လို့ကြက်တရေရှိတာလဲပါတယ်အောင်စေရတင်မောရာရှိနေတကွာတင်မောပါခီးတဲ့များဝန်ထမ်းများကိုအလေးပြုတယ်ကျွန်တော်တို့သတိဆွဲပြီးအလေးပြုခံနေတော့မှအော်တူးကက်ဆန်တို့ဒေါက်တာချာကရာပါတီတို့တင်မောတစ်စင်းလုံးအလေးပြုနေကြတယ်သူတို့နေမြဲဖြစ်သွားချိန်မှာကျွန်တော်အခုစင်ကာပူကိုလာရမယ်အောင်စေရသင်မောကပ္ပတန်ရဲ့အတန်အော်ကြီးထွက်လာတယ်။အောင်စေရသင်မောအရာရှိနေတကွသင်မောပေါ်လိုက်ပါစီနင်းကြတဲ့ခီးတဲ့များဝန်ထမ်းများကိုအလေးပြုကျွန်တော်တို့ဒစင်းကိုဒစင်းလေးလေးစားစားအလေးပြုကြတယ်။နာကျော်စိန်လောက်အောင်အတန်ဩစာကြီးတဲ့အမိန်ပေးတဲ့ကိုကျွန်တော်တို့နာခံကြတာပြင်တစ်ဖက်ကလုတ်ပေါ်ကင်ဘက်တွေခီးတဲ့တွေကိုခုံပြုတ်လိုက်ကြတာပဲဖြစ်တယ်။ကံမော်ကပရိသတ်တွေလည်းကျွန်တော်တို့အပြန်အလှန်ဂုံပြုကြနှုတ်ဆက်ကြတာကိုကြည့်ပြီးလက်ခုပ်တွေတီးကြလက်ခောက်တွေမှုတ်ကြနေပေါ့ကျုံနှုံဆုံနှုံတရိယာလို့အကြံပေးလိုက်မိတာတင်ဆက်မှုအမှုပညာပွဲတစ်ခုလို့မမျှော်လင့်မဲဖြစ်သွားတယ်အိုးလိုင်းဆိုင်ဆိုတဲ့တခြင်းတေးသွားပေါ်လာတော့အလံတွေတစ်ဖြည်းဖြည်းချင်းရှော့ချကြတယ်ခုနာကဝမ်းသာကြည့်နူပြီးပီတီဖြစ်နေတဲ့ခံစားမှုကအိုးလိုင်းဆိုင်တေးသွားတဲ့နဲ့အလံတွေရှော့ချတာမြင်ရတော့ဝမ်းနေစိတ်ကမဖိတ်ခေါ်ပဲရောက်လာတယ်။အရာရှိတွေရောတင်မောတွေပါတင်မောတစ်စင်းနဲ့တစ်စင်းလက်ပြဝေးရန်နှုတ်ဆက်နေကြတယ်။တချို့ခီးတဲ့တွေလည်းရောရောင်နှုတ်ဆက်ကြတယ်။ကံမော်ကပရိသတ်ကလည်းလက်တွေဝေးရန်နေကြတယ်။အဲ့ဒီညနေကနေဝင်ချိန်ဟာလှပတဲ့တလောက်မလှဘူး။ဘာဖြစ်လို့ဒီလိုဖြစ်နေရတာလဲ။အမှတ်တမှတ်ပါပဲ။ည9နာရီလောက်ထိအော်တူကဆန်နဲ့ကျွန်တော်နဲ့ရီစရာတွေတောစရာတွေဝါယာလက်နဲ့ပြောဆိုနောက်ပြောင်နေကြသေးတယ်။အဲ့တော့စင်ကာပူရောက်ရင်ငါကောင်မရေးစီအလင်သွားနေနော်ဆိုတာမျိုးတွေပြောကြတာလေ။ပရိုမီတာပြရားချိန်ဖီယာလျော့နေတယ်လို့ကပ္ပတိန်စီအစီရင်ခံတာကြားလိုက်ရတယ်။ရေဒီယိုဆက်ထဲမှာ SOS SOS ဆိုတဲ့အတန်တွေထွက်နေတယ်။လက်တီတုတ်ဘလောက်နဲ့လောင်ကြီးတုတ်ဘလောက်မှာလေမုန်တိုင်းတစ်ခုဝင်ရောက်နေတယ်။တနာရီမိုင်60နှုန်းတိုက်နေတဲ့လေမုန်တိုင်းနဲ့ဝါယာလက်ရေဒီယိုပြောကြချက်ကိုအောင်စရသင်မောကပ္ပတိန်နဲ့အရာရှိတွေဝိုင်းတွက်ချက်တိုင်းထွာကြည့်နေတဲ့အခါလေမုန်တိုင်းကကျွန်တော်တို့သင်မောစီဥတီလာနေတာပါလားကပ္ပတိန်ကသင်မောတစ်စင်းလုံးအရေးပေါ်တက်လှန်ထားတယ်အသက်ကအင်ဂျီတွေဝှထားကြဖို့ခရီးသည်တွေပါညွှန်ကြတယ်စိတ်သိမ့်မလှုပ်ရှားကြပဲတီတီငိမ့်ငိမ့်လိုက်ပါကြဖို့လဲနှိုးဆော်နေတယ်လေမုန်တိုင်းရဲ့အရေးရောင်လို့ဆိုရလိမ့်မလားလေမတိုက်သေးပေမဲ့သူ့ရဲ့ရှေ့ပြေးလှိုင်းလုံးတွေကရောက်နှင်နေပြီ။ကပ္ပတိန်ရဲ့လမ်းညွှန်မှုကိုတင်မောတစ်စင်းလုံးနာခံလိုက်နိုင်ရတယ်။သူဟာဒီအချိန်မှာအောင်စရတင်မောရဲ့အရှင်သခင်ပဲ။သူထိုင်ဆိုရင်ထိုင်ရ၊သူထဆိုရင်ထကြရမှာ။ဖျားရှိခိုးတဲ့ခီးသည်ကရှိခိုးကြ။အများစုကတော့မျက်စိမျက်နှာမကောင်းကြဘူး။စိုးရိမ်ထိတ်လန့်မှုတွေသူတို့မျက်နှာမှာတွေ့ရှိရတယ်။ကျွန်တော်တို့အောင်စရကပ္ပတိန်ကသူတင်မောကိုမုံတိုင်းလာရဘက်သို့ဥတီခိုင်းနဲ့အမိန်ပေးတဲ့ကြားလိုက်ရတယ်။ကျွန်တော်ကတော့ကပ္ပတိန်ကိုယုံတယ်။သူ့မှာတွေ့ကြုံရှိတယ်။တင်မောစလင်ကလည်းကပ္ပတိန်အမိန်ပေးတဲ့အတိုင်းမုံတိုင်းစီတက်တဲ့ဥတီမောင်းဖို့ကြွေနေပြီ။လှိုင်းတွေလေတွေနဲ့မိနစ်ပိုင်းအတွင်းကြုံရတော့တာပဲ။အောင်တေဇတင်မောကိုလည်းကျွန်တော်တို့လိုပဲမုံတိုင်းကိုဥတီဖို့ဝါယာလက်နဲ့လှမ်းပြောနေတယ်။ဒုတိယကြိမ်လှမ်းပြောတံကိုလည်းကြားလိုက်ရတယ်။အောင်တေစားကကျွန်တော်တို့လိုမလိုက်နာပဲမုံတိုင်းခေါ်ရကိုအလိုက်တင်အလျားတင်ပါသွားနေတယ်ထင်ပါရဲ့ကျွန်တော်တို့တင်မောကခီးတဲ့တွေအလုံးတင်မောရဲ့အလဲမှာဆုထားရတယ်ဟိုဘက်ဒီဘက်မပြေးချနဲ့ပြေးရင်အကုန်လုံးဒုက္ခရောက်ကုန်နိုင်မယ်ည9နာရီခွဲလောက်ကျတော့နောင်တော်အောင်တေစားတင်မောလဲသွားပြီလို့သတင်းဝင်လာတယ်မော်လမြိုင်နဲ့မိုင်80กว่าရေးမြင့်ဝရဲ့အနောက်ဘက်18မိုင်กว่าကန်နဲ့12မိုင်လောက်ဝေးတဲ့နေရာမှာနှစ်သွားတာကလကောက်ကျွန်းနဲ့တိတ်မဝေးတဲ့နေရာမှာကုံချိန်400နဲ့ခီးတဲ့85ရောက်တင်ဆောင်ခဲ့တယ်လို့သတင်းစာတွေမှာပါတယ်စင်ကာပူကိုမသွားသေးပဲရန်ကုန်ကိုပြန်ခဲ့ဖို့ကြေနံဝင်လို့ရန်ကုန်ကိုပြန်ခဲ့ကြတယ်
Son za gan ji ne jong dwe ke ya lo, tin mo da zin long chi gong le pan cha ne cha bi. Tin ya long ta thai thai ne ni ke cha ya da. Ma nat mo le no, monkey point go cho cho mo mo yauk cha de. Pin le bian ga, khu ro tu mo hout da lo be. Sui myo mai tin kha re a long lo lo, Edward kho tain hlai ti yauk do, aung te za ne tu song song myauk twa bi lo tin ya de. Aing go tadin la mi cha tu re, telephone sat tu re ne ma pyet phu. ကျွန်တော်ကို ချစ် ခင် လို့ မေး ကြ သူ တွေ ရှိ တယ် လို့ တကယ် သိ ဆုံး နာ လား သိ ခြင်း လို့ မေး သူ တွေ လည်း ပါ မှာ ပေါ့ မလို မုန်း ထား သူ တွေ ရှိ နိုင် တဲ့ လောက မဟုတ် လား ခီး တွေ တွေ အားလုံး သင်း မော ဘော က ဆင် ညာ တော့ စိတ် ကမ်း မှာ ကြိုးဆို သူ တွေ နဲ့ ပြည့်နှက် နေ တယ် တရင် မေး ကြ တဲ့ တွေ ပြုံး ပျော် နေ တဲ့ မျက်နှာ တွေ တွေ့ မြင် နေ ရ တယ် သူတို့ အားလုံး ဆင်း သွား ကြ ပြီ မှ ကျွန်တော်တို့ လည်း စိတ် မ ကောင်း ခြင်း ကြီး စွာ နဲ့ ဆင်း လာ ခဲ့ တယ် ကျွန်တော်တို့ အသက် ရှင် ကျန်ရေး ပေမဲ့ Anisa yauk tu re ga yauk twa cha sha bi. Jano Uwizara lan ga ain go pyan yauk lo ba ma ma cha de bu. Sei lo ga sia won lo ga ma a yee ba de pokko ji ti yauk ain go yauk cha la de. Jano go le twei lai yo, ta sei da gaung go twei lai de lo be. Tu myan na phit twa bon ga, akhu twei akhu do da phit de de. Ha ha. Maung dai lai, min te twa bi lo cha da. Min ma te bu no. Min ma te bu, sia wan da ba de kwa. Sei yong twa bi pyo la yong me. So bi pian cha twa ba le yo. Era se yong ga ana bai nwe go, ari pauk go pye bi thadaw tin ya ma. Tain lai ma te da, pathaman atat dat da lo lo phit kong ja de tin ma ye. Thuru au so du loka atwat, tain lai ha tabong ta yauk lo mya yu sa ni ja yo da la. Aung te za nit de atwat, Japan si ga yo ji taw ne. Ari kha di tin mo ha a sin dan mi, pe mi taw mi tin mo phit de. Tin mo ye chou yin che ma hoh pu. Japan တွေက သူတို့ တင်မော တွေ ရဲ့ ဆွမ်း ဆောင် ရေး ကို ပြ ဖို့ ညီ နောင် တင်မော တစ်စင်း ဖြစ် တဲ့ အောင် စရာ အပေါ် မှာ dash လို မျိုး ကပ္တိန် တယောက် တင် ပြီး ဆွမ်း ရေး ပြ စေ တယ် ခရီး တဲ့ 200 ထိ ပြည့် အောင် စုံစမ်း ရေး ကော်မရှင် က လူ တွေ ရော တင်မော အေဂျင့် က ပုဂ္ဂိုလ် တွေ ပါ စမ်းသက် တဲ့ ခရီး စဉ် ကို ဖိတ် ခေါ် ပြီး လူ ပြည့် နဲ့ စမ်း ပြ တာ dash ကပ္တိန် က လက် ထဲ မှာ လက် ကైဟွန် တစ်လုံး ကై ထား ပြီး သူ က တင်း နဲ့ 3 လို့ ရေး တယ် 3 ရောက် ရင် ခီး တဲ့ အားလုံး ဘယ် ဘက် လယမ်း ကို ပြည့် ကై ရ တယ် Now, didn't it don't so yin? He there we got, nya lay yansi piare. Demoga sound ware. Sanga degree loud down sound net ten away. But they easy ya, yin tasty ya. Tawe me demoga, mount dwabu, malebu. Dash loom yo captainga, pin le bien dwa, demo de zen pie, pies on gong long down talking like day. Ti dwa, Japan gomniga, on days are dwa, your jimmy babu. Pama so ya, your jee, to be ya, mammy yabu. နာဆင်ပေးကြတာအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမတို့အပိုင်း30မှာပြန်ဆုံကြမယ်နော်ကောင်းသောနေ့လေးဖြစ်ပါစေရှင် Don't know so, yeah, me, hey. Team, yeah, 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 yeah,